Hello คลิปจูจูในภูเขาได้เอาญี่ปุ่นနိုင်ငံโตเกียวနေပြီးတော့မှထွက်ဆလိုက်ပါတယ်ญี่ปุ่นနိုင်ငံโตเกียวလို့ပြောလိုက်မယ်ဆိုရင်ခင်မီတိုးတက်တဲ့မျိုးပြားကြီးလို့သာအားလုံးကသိထားကြတာပါဒါပေမဲ့သူ့မှာလည်းမထင်ထားရလောက်အောင်မှလှပတဲ့စိတ်လန့်နဲ့မျိုးငွေ့နေရရှိနေပါတယ်ဒါတွေကိုအားလုံးနဲ့အတူတူသွားကြည့်ကြရအောင်ကူကတာကာအိုဆိုတဲ့တောင်ပေါ်ကိုရထားလေးနဲ့တက်နေရဖြစ်ပါတယ်ရထားပေါ်ကဆင်းဆင်းကျင်ပါပဲအခုလိုလက်ဆောင်ပစ္စည်းရောင်းတဲ့ဆိုင်ကြီးတွေကိုကျော်ပြီးတော့မှတောင်ပေါ်ကိုတက်မှာဖြစ်ပါတယ်မြန်မာပြည်မှာတင်းအလူရှင်ဆိုင်ပုတ်တွေရှိတာမဟုတ်ဘူးเนาะဂျပန်မှာလည်းဆိုင်ပုတ်တွေအများကြီးချိန်ထားတယ်အခုဆိုရင်တော့တောင်တော်ဝက်ကဖခင်ကျောင်းရောက်ရှိလိုလာတာဖြစ်ပါတယ်ဖခင်ကျောင်းတွေကိုဝင်ကြည့်ကြရအောင就沒有保利當晚你來見了民官達比那當你ဒီ那隊嘛ဒီတက်ကောက်ဆန်ကအမြင့်ဆုံးလို့ပြောတယ်။ရာသီဥတုတာယာပြီးတော့တိမ်နေမရှိဖူဂျီတောင်လည်းမြင်ရတယ်တဲ့။ဒီနေ့ကတော့တိမ်နေရှိလို့ဖူဂျီတောင်မမြင်ခဲ့ရဘူး။ဒါကမြန်မာလူခေါ်ရင်တော့ရေခဲချစ်ပေါ့လေ။ရန်ငါးရပေးရအစင်းကတော့အပြန်နဲ့မတူပဲနဲ့အခုလိုကေးဘယ်လေးစီးပြီးတော့ပြန်ဆင်းခဲ့ပါတယ်အဆုံးထိကြည့်ပေးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်